ခုမှတောင်းထိတ်ထိချော်လာသိလာပါတယ်သူမရဲ့လှမလှောင်ပိမိပြောတာလက်ချင်းတွဲကသူမကိုဆောင်ထိတ်ထိခေါ်သွားခြင်းပင်မဲ့စတွေ့ခဲ့တာအောင်သိတိပေါ်မှာအဲ့လိုစကားလေးတွေစီကပတ်ကုန်ပြီကျွန်တော်ရဲ့ဘဝမှာနံပါတ်၁ပါရှိစရာပြက်လုံးမရှိဘဝတစ်ခုလုံးကိုပုံအပ်ပေးမယ်ဒီကပတ်သဆုံးထိသူမကလွဲလို့ကျွန်တော်ရဲ့ဘဝမှာမီးစရာပတ်ကုန်မရှိမတားပါနဲ့ကွာသူမကိုချစ်တဲ့ချောင်းနေဆက်ရေးပါဟာဆက်ဆက်အလှတရားမှာရေဖုံးအင်ကြီးအနက်လေးနဲ့သိလာပါတယ်ပြောလိုက်ရင်လည်းသူမကတော့ရှက်သေးတယ်ပြောလိုက်ရင်တော့အလှဆုံးမှာသူအပြုံးမှာတက်ကလေးနဲ့သူမနဲ့ကျွန်တော်ကြားကဖြစ်ပြက်ပြရာခင်မရတဲ့ရေကုန်တဲ့ချစ်ပတ်ကစားလာတဲ့ပြုံးတွေနဲ့ရှစ်ပတ်ကထားမင်းနဲ့တွေ့မှာဟောဒီကလူချမ်းကြီးလက်ချစ်တက်လာတာငါရဲ့ရောင်မင်းတွေရဲ့နှလုံးပိုင်းလေးအိုမင်းနဲ့တွေ့မှာချစ်တက်လာတယ်ပြန်လဲချစ်ခွင့်ရတယ်လားမျောလဲမိရဲ့ဟိုကူရဲ့မင်းလေးပြန်တော့မှာချောင်းလို့နာနာရှိနေပေးပါဘာသာနာမှာရှိရဲ့ချစ်ဟာမရှုပ်ခွတဲ့သူမသိအောင်လက်ကိုကအလက်မှတော့မလွတ်ပဲတိတ်တခိုးတဲ့သူမကိုချစ်တာတမုတ်ချုပ်နေတဲ့သူငနီးရဖို့ဖျားမှာမြစ်တာတော့ရွတ်တယ်အိမ်မထဲမှာသူမနဲ့တူတူနတ်ပြည်တွေစေးချဲအခက်ခဲတွေရှိလာလဲငါရက်တီနေပေးမယ်သူငယ်ချင်းတွေရည်စရာပြောရင်တစ်ချက်ရှိနေသေးလဲဆွဲလန်းခဲ့တာသူမရဲ့မျက်နှာခက်တီတီလေးပဲသူ့လက်ပြားကိုဖွဲ့နှွဲလို့ကုန်လာရမရှိကျွန်တော်ရဲ့နှုတ်သားသူမကြောက်တုံခါပြန်ပြီးအတားစီးတွေဖြတ်ကျော်ရွေနဲ့စုံလာရရှိကျွန်တော်သာတီဝီမင်းဆိုသူမကအုံမှတန်တီအချစ်ဆိုတဲ့အရာတစ်ခုကိုခိုးနိုင်ခဲ့သည်သူမပြောတဲ့စကားတိုင်းဟာတကိုးရထက်သည်တာယာတဲ့ဘဝတစ်ခုကိုမယိုးတဲ့ဖန်တီရင်ဝတ်ကားကိုဖွင့်လိပေးပါ open sex မရရောင်းမင်းတွေရဲ့နှလုံးသားရဲ့အမေနဲ့တွေ့မှချစ်တယ်လားတဲ့ပြန်လဲချစ်ခွင့်ရတယ်လားမျောလဲမိရဲ့ဟိုကူလေးမင်းလေးပြန်တော့မှချောင်းလို့နာနာရှိနေပေးပါBaby